ပကံဒေတာဖွံ့ဖြိုးရေးအလှူငွေအဖြစ်အခန့်တခန့်ကိုငွေကျပ်9000တော့အလှူငွေပေးသွင်းကဆောက်လုပ်နေရလို့လူမှုကွန်ရက်ဆာမျက်နှာရီမှာပြန့်နှံ့လျက်ရှိတဲ့ပကံရှိဟောင်းဆောင်မှာရှိတဲ့ဟိုတယ်လုပ်ငန်းခွင်မှာကြိုတင်ခွင့်ပြုချက်မရှိဘဲလှုပ်ဆောင်နေတာဖြစ်ပြီးဆောက်လုပ်ရေးလုပ်ငန်းတွေရပ်ဆိုင်းထားဖို့ရှိဟောင်းသူတေသနာကတားမြစ်ချက်ထုတ်ပြန်ထားတယ်လို့သိရပါဗျ။မန္တလေးတိုင်းဒေသကြီးညောင်ခရိုင်ပကံမြို့တဲ့ရွှေရင်းရက်ကွက်မှာရှိတဲ့မြေဧရိယာ 24.25 ဧကပေါ်မှာကျဲသုံးပွင့်အစင်ရှိတဲ့အခန်း142ခန်းပါနှစ်ထပ်အဆောက်အုံနဲ့ကျဲလေးပွင့်အစစ်ရှိရဲ့ဘန်ဂလိုအမျိုးအစား106ခန်းတို့ကိုမြန်မင်းကုမ္ပဏီလီမိတက်ကဆောက်လုပ်နေတာဖြစ်ပြီးအဲ့လိုခွင့်ပြုချက်မရှိဘဲလှုပ်ဆောင်နေမှုကိုရှင်ရောက်သူတည်တနာနဲ့အမျိုးသားပြရိုက်ဦးစီးဌာနပကံဌာနအခွဲကမလ24ရက်နေ့ကကွင်းစင်းစစ်ဆေးခဲ့ရာအဆိုပါမြေဧကပေါ်မှာအဆောက်အဦလေးလုံးကိုခွင့်ပြုချက်မရှိဘဲဆောက်လုပ်လျက်ရှိကြောင်းစစ်ဆေးတွေ့ရှိခဲ့တာဖြစ်ပါတယ်။အဲ့ဒီအဆောက်အဦလေးလုံးဟာ2016ခုနှစ်ဧပြီလ10ရက်နေ့ရက်စွဲနဲ့ရက်ဆိုင်ထားဖို့ညွှန်ကြားခဲ့ကြောင်းနဲ့ဒါအပြင်2018ခုနှစ်မလ24ရက်နေ့မှာတော့ထပ်မံတားမြစ်ထားတဲ့လုပ်ငန်းတွေကိုလည်းဆက်လက်ဆောင်ရွက်နေတာကိုစစ်ဆေးတွေ့ရှိခဲ့ရတယ်လို့ထုတ်ပြန်တားမြစ်ချက်မှာဖော်ပြထားပါတယ်။ခွင့်ပြုချက်မရှိဘဲဟိုတယ်လုပ်ငန်းခွင်လှုပ်ဆောင်နေမှုနဲ့ပတ်သက်ပြီးရှင်ဟောင်းသူတေသနာနဲ့အမျိုးသားပြရိုက်ဦးစီးဌာနပကံဌာနကွယ်ညွှန်ကြားရေးမှူးဦးအောင်အောင်ကျော်ကအခုလိုပြောပါတယ်။ကျွန်တော်တို့ဌာနရဲ့ဒါကကျွန်တော်တို့ဒီမှာကဒီပဲဥရေကဒီစင်းမှုအမွေဖြစ်တဲ့ဌာနကဝစီမေးဥရေကကိုလုပ်မှဆိုရင်ကြိုတင်ခွင့်ပြုချက်ပြောရတာပေါ့နော်။အဲ့တော့ကြိုတင်ခွင့်ပြုချက်ကိုယူဆတာမရှိသေးဘူး။ဒါပထမတစ်ချက်ပေါ့။ဒုတိယတစ်ချက်ကတော့ဟိုကျွန်တော်တို့ဒီဟိုလူနေဌာနမျိုးကဧရိယာထဲမှာမဟုတ်တာကဒုတိယတစ်ချက်ပေါ့။အဲ့တော့နောက်တစ်ချက်ကတော့ကျွန်တော်ဒီကဟိုဟိုပေါ့နော်။ကမ္ဘာအမွေမြစ်ဆိုကျွန်တော်ဒီမွန်ယူမက်ဧရိယာထဲမှာရှိနေတာကနောက်တစ်ချက်ပေါ့နော်နောက်တစ်ခုကဒီအချိန်မှာကဥပေရကဒီဟိုတယ်ကြီးကိုဖွင့်ပြလို့မရသေးဘူးပေါ့နော်ဖွင့်ပြလို့မရသေးဘူးနောက်တစ်ခါကပအမွေနဲ့တင်ထားတဲ့အခုဒီတော့ဒီအချိန်မှာဒီတင်းလိုအောင်နဲ့အချိန်မျိုးလည်းဖြစ်နေတာပေါ့နော်ကျွန်တော်တို့ကဒါတွေကိုတော့သူ့နဲ့တူဆောင်ရွက်နိုင်ရတဲ့ဒါတွေကိုလောလောဆယ်ဆယ်မှာတော့ဘာမှဆက်မလုပ်ဘူးဒီလိုသားမကြတာဆက်လက်ပြီးဦးအောင်အောင်ကျော်ကပကံကိုကပအမွေအနှစ်စင်းတင်သွင်းထားပြီးအခုအချိန်ကအစစ်စေးခံကာလဖြစ်နေတဲ့အတွက်အဲ့လိုကာလမှာထိမ့်ထိမ့်တိမ့်တိမ့်နဲ့လှုပ်ဖို့လိုအပ်ပြီးကပရှင်ဟောင်းအမွေအနှစ်ကိုအနောက်အရှက်မဖြစ်စေဘဲဆောင်ရွက်သင့်တယ်လို့ပြောပါရယ်အခုဆောက်လုပ်နေတဲ့ဟိုတယ်လုပ်ငန်းခွင်နဲ့ပတ်သက်ပြီးဆောက်လုပ်ခွင်ကိုရှင်ဟောင်းသူတေသနဌာနထံ2012ခုနှစ်ကခွင့်ပြုချက်လာရောက်တောင်းခံတင်ပြခဲ့တာဖြစ်ပြီးအဲ့ဒီအချိန်တည်းကခွင့်မပြုခဲ့ဘူးလို့သိရပါရယ်